စောမလာဟာရှိခိုးပူဇော်ဒိဋ္ဌံပြုလိုက်တဲ့အခါမှာ၎င်းတို့ဟာငါးမှာပန့်မြဲတိုင်းပန့်မြဲဖြစ်ပါတော့တယ်။စောမလာကကြီးစွာတဲ့တရားဖြစ်ပေါ်ပြီးတော့ရောင်ကြီးတော်လွတ်တဲ့နှောင်းတစ်ထွက်ကိုဓာတ်တော်နဲ့ထားပနာပြီးညံတော်9000အမြင့်ရှိတဲ့ဇေဒီတဆူကိုမိမိနဲ့အတူပါလာတဲ့အချမ်းရံတပ်သားတွေရဲ့လုံအားနဲ့တည်ထောင်ခဲ့ပါတယ်။ဖျားမဝကိုမောရှမ်းမြေအရှိမောရှမ်းမြေပြည်ဘက်ကိုလှည့်ထားခဲ့ပါတယ်။ဇေဒီသေးတာကိုအနော်ရထားမင်းကြားသိတဲ့အခါမှာဖျားမုတ်ကိုဘယ်ဘက်လှည့်တယ်လဲလို့သိလို့တဲ့အတွက်ကြောင့်မလို့မြင်းတီတော်တွေကိုစိတ်လို့ပြီးကြည့်ခိုင်းခဲ့ပါတယ်။ကြောင်ရင်ကတော့စောမလာကအမှန်တကယ်မိမိကိုချစ်မြတ်နိုးလျက်မသက်တာပဲခွဲခွာရတယ်လို့မှတ်ယူရင်ဖျားရဲ့မုတ်ဝဟာမိမိပကံပြည်ဘက်ကိုလှည့်ထားပေးလိမ့်မယ်လို့မျှော်လင့်နေခဲ့ကြောင်းဖြစ်ပါတယ်။ဒီအကြောင်းကိုစောမလာဟာမြင်းတီတော်တွေထံကနေကြားသိတဲ့အခါမှာစိတ်မကောင်းဖြစ်သွားခဲ့ရပါတယ်။ဒါကြောင့်မို့လို့မြင်းတီတော်တွေအိပ်စက်တဲ့အချိန်မှာစောမလာဟာညာရင်းချင်းပဲဇေဒီမုတ်ဝကိုတစ္ဆာဒိဋ္ဌံပြုပြီးတော့အရှိဘက်မကျအနောက်ဘက်မကျပြင်ဆင်ဖောက်လုပ်ခဲ့ပါတယ်။မနက်လင်းတဲ့အခါမှာပကံသားတွေကိုပြင်ဆင်ဖောက်လုပ်ထားတဲ့မုတ်ဝကိုပြပြီးတော့မိမိဟာမွေရက်မြေကိုလွမ်းဆက်တယ်လို့ပဲအနော်ရထားမင်းကြီးကိုလည်းချင်းမြတ်တာမပြေကြောင်းရှောက်တင်ခဲ့ပါတယ်။ဘလို့ပဲဆိုစောမော်လာနှောင်းကြခဲ့တဲ့ချောင်းကိုယခုသက်တိုင်နှောင်းကြချောင်းလို့ခေါ်ပြီးတော့စောမော်လာနှောင်းကနေရောင်တော်လွတ်စင်စာပရင်းငက်လေးတွေခြံရတဲ့ကြောင့်မလို့နှောင်းဖြင့်တည်တဲ့ဇေဒီတော်ကိုရွှေစာရန်ဇေဒီလို့သမုတ်ခဲ့ကြပါတယ်။အနော်ထာမင်းကြီးကလည်းသဘောကျပါပြီးတော့ဇေဒီတော်ဇေဒီမုတ်ကိုအရှိဘက်မကျအနောက်ဘက်မကျတည်ထားခဲ့တဲ့အတွက်ဂျင်းနဲ့ဝမြောက်ဖြစ်ကဇေဒီပတ်လေကိုမြေသားတစ်ထောင်လှူတော်မူခဲ့ပါတယ်။ထိုဇေဒီကိုယနေ့ထက်တိုင်းရွှေစာရန်ဖျားပွဲတော်ဆိုပြီးတော့နှစ်စဉ်တပေါင်းလားပြည့်နေ့မှာတပေါင်းလားပြည့်ကျော်9ရက်နေ့ထိကျင်းပခဲ့ပါတယ်။ဒီလိုနဲ့ပဲရှမ်းမင်းသမီးလေးစောမော်လာဟာအပြန်ခီးတစ်လျှောက်ရွှေစာရန်ဇေဒီပါဝင်ဇေဒီပေါင်း8စုကိုတည်ထားခဲ့ပါတယ်။တီဘောမြို့အနားမှာရောက်တဲ့အခါမှာကိုစုမြောက်ဇေဒီဖြစ်တဲ့ကြံရှိနေတဲ့နှောင်းတစ်ဖက်ကိုထပ်ပနာပြီးတော့9000မြင့်ရှိတဲ့ဇေဒီကိုတည်ခဲ့ပါတယ်။ဒီဇေဒီကိုတော့ဘောကျူဖျားလို့ခေါ်ဆိုခဲ့ကြပါတယ်။အချက်အလက်မူကွဲတွေမှာဆိုရင်တော့ပကံနန်းတွင်းကသမီးတော်လေးထွက်ရှိလာတဲ့အကြောင်းကိုဖခင်မိုင်းမော်စော်ပါကြီးကသိရှိပြီးတော့သားတော်ဥပယာစာစက်ကော်လျန်းကိုအချမ်းရတပ်သားတွေနဲ့သူဆွေးလွတ်ပြီးတော့စောမော်လာကိုတွားကြိုခဲ့ပါတယ်။ဒါပေမဲ့ခီးလန်းကြမ်းတမ်းနဲ့မိမိရဲ့ချစ်သူနဲ့ကြွေးရခြင်းယာဒီဥတုအပြောင်းလဲနေကြောင်းမလို့စောမော်လာဟာလမ်းခုလက်မှာအဖျားယောဂါနဲ့ကန်တော်ကုန်ခဲ့ပါတယ်။စော်ပါကြီးဟာစောမော်လာကိုရည်စူးပြီးတော့ဒီနေရာအဲ့ဒီနေရာဒုဋ္ဌဝရီမြစ်ကမ်းနှစ်ဖူးမှာစေတီတဆူတည်ခဲ့ပါတယ်။ရုပ်ပွားတော်စင်သူတော်နဲ့တရိယာတတော်တွေကိုထားပနာခဲ့ပါတယ်။အဲ့ဒီစေတီတော်ဟာယခုတိုင်စောမော်လာစေတီရှင်မော်လာစေတီလို့ခေါ်ဆိုကြပါတယ်။အမတော်ကန်တော်ကုံသွားပြီးကြားသိတဲ့အခါမှာမောင်တော်ဆက်ကော်လျန်းဟာလည်းအမွာဘူးတွေရဲ့ထုံးစံအရအမတော်နဲ့မရှိမနှောင်းမှာပဲကန်ကုန်ခဲ့ပါတယ်။နှစ်ပေါင်း1000နီးပါးရှိပြီဖြစ်ပေမဲ့စောမော်လာရဲ့ရာဇဝင်လေးဟာထင်ရှားစေပါစောမော်လာနဲ့မောင်တော်ဆက်ကော်လျန်းကိုရည်စူးပြီးတော့အလူဒါနများပွဲလန်းတပင်များခွေးတိုင်ကျင်းပလျက်ရှိပါတယ်။ဘာသာဒနာကိုလွန်စွာကြည်ညိုတဲ့စောမော်လျန်းနဲ့ဆက်ကော်လျန်းမောင်တော်ဆက်ကော်လျန်းမွေးဖွားလျာဆက်လန်းနန်းတော်ဟောင်းနေရာမှာအမှတ်တရစေတီအပြင်စောမော်လာနဲ့မောင်တော်ဆက်ကော်လျန်းအတွက်နန်းဆောင်နဲ့အတူရုပ်ထုများကိုထုလုပ်ပူဇော်ခဲ့ကြပါတယ်။ဒါဟာလည်းပကံရာဇဝင်မှာလွမ်းစွတ်ကြေကွဲဝဲကောင်းတဲ့တရဏပြုမင်းသမီးလေးစောမော်လာအကြောင်းပဲဖြစ်ပါတော့တယ်။အားလုံးကိုကျေးဇူးတင်ပါတယ်။